as well as အခုလိုမျိုးစကားပြောတဲ့အခါမှာ as well as ဆိုတဲ့စကားစုကိုဘယ်လိုမျိုးသုံးပြောရမလဲဆိုတာနဲ့ပတ်သက်ပြီးတော့အခုဗီဒီယိုလေးမှာရှင်းပြပေးချင်ပါတယ်။သူ့ကိုတော့စာကြောင်းထဲမှာရှိတဲ့တူညီရဲ့အရေးသွေးနှစ်ခုကိုနှိုင်းယှဉ်ပြီးတော့ဖော်ပြလိုတဲ့အခါမှာသုံးပြပါတယ်။ဥပမာ she speaks French as well as Spanish သူမကစပိန်စကားကိုလည်းပြင်သစ်စကားလိုပဲကောင်းကောင်းပြောတတ်တယ်။ဒီမှာဆိုရင်ဘာသာစကားနှစ်ခုကိုပြောနိုင်နေဆိုရဲအရေးသွေးနှစ်ခုကိုနှိုင်းယှဉ်ပြီးတော့ပြောချင်တဲ့အတွက် as well as ကိုသုံးထားတာကိုတွေ့ရမှာဖြစ်ပါတယ်။ကဲဒါဆိုရင်တော့တကယ်ချင်းတို့အနေနဲ့လည်း as well as ကို speaking ပြောရင်ဘယ်လိုသုံးရမလဲဆိုတာနဲ့ပတ်သက်ပြီးတော့သိသွားလိမ့်မယ်လို့ယုံကြည်ပါတယ်။ကဲဒါဆိုရင်တော့ as well as ကိုသုံးပြီးတော့ speaking လေးပါတစ်ခါလေးလေ့ကျင့်ကြည့်အောင်။စာကြောင်းလေးတွေကိုနောက်ကနေတခြားလေးလိုက်ပြီးတော့ပြောကြည့်ပေးပါ။ I enjoy playing soccer as well as basketball. ငါက basketball ကစားရတာကိုဘောလုံးကစားရတာလိုပဲကြိုက်တယ်။ I enjoy playing soccer as well as basketball. ငါက basketball ကစားရတာကိုဘောလုံးကစားရတာလိုပဲကြိုက်တယ်။ She can sing as well as dance. သူမကနိုင်တယ်လို့တခြင်းလဲဆိုနိုင်တယ်။ She can sing as well as dance. သူမကနိုင်တယ်လို့တခြင်းလဲဆိုနိုင်တယ်။ I like to play soccer as well as my sister. ကျွန်တော်ရဲ့အမကကျွန်တော်လိုပဲဘောလုံးကစားရတာကိုကြိုက်တယ်။ I like to play soccer as well as my sister. ကျွန်တော်ရဲ့အမကကျွန်တော်လိုပဲဘောလုံးကစားရတာကိုကြိုက်တယ်။ He works in the morning as well as in the afternoon. သူကနေ့လယ်ခင်းပိုင်းမှာအလုပ်လုပ်တယ်လို့ပဲမနက်ခင်းပိုင်းမှာလည်းအလုပ်လုပ်ပြန်တယ်။ He works in the morning as well as in the afternoon. သူကနေ့လယ်ခင်းပိုင်းမှာအလုပ်လုပ်တယ်လို့ပဲမနက်ခင်းပိုင်းမှာလည်းအလုပ်လုပ်ပြန်တယ်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ as well as ရဲ့အသုံးပြုပုံနဲ့ပတ်သက်ပြီးတော့တခြားလေးသိသွားပြီလို့ယုံကြည်ပါတယ်။ See you all again in the next video. Bye bye everyone.